သာသနာနှစ်2548ခုနှစ်ကောဇာတက္ကရာ1369ခုနှစ်ကဆုံလာဇန်3ရက်2005ခုနှစ်5လပိုင်း10ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးမြို့ချမ်းအေးသာစံမြို့နယ်သီရိဟိမာရှိရပ်ကွက်ရှိမဟာလောကရန်သီဘိန္ဒောရာစေတီတော်မြတ်ကြီးဝင်းအတွင်းရှိရတနာကရ14ခန်းဓမ္မဗိမာန်တော်ကြီးအတွင်း၌မန္တလေးမြို့လေးပြင်လေးရအတွင်းတရင်သုံးနေထိုင်တော်မူကြကုန်သောဘုရားမှုရှိသောသံဃာတော်အရှင်သူမြတ်အပေါင်းတို့အားဥထိပ်ပန်းစင်လျက်မဟာလောကရန်သီအိန္ဒိယစီရီတော်မြတ်ကြီးဗုဒ္ဓဝေယဝဆအကျိုးဆောင်လူကြီးမင်းများအားအမှုထား၍တရားပွဲတော်ဖြစ်မြောက်ရေးအကျိုးတော်ဆောင်အဖွဲ့မှကြည်မှုကျင်းပပြုလုပ်အပ်သောဒွါဒသမအကျိန်ဘုဂ္ဂဝိပဿနာအမှုထား၍တရားပွဲတော်ဖြစ်မြောက်ရေးအကျိုးတော်ဆောင်အဖွဲ့မှကြည်မှုကျင်းပပြုလုပ်အပ်သောဒွါဒသမအကျိန်ဘုဂ္ဂဝိပဿနာ16ညတာအထူးအလုပ်ပေးတရားပွဲတတိယညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဖခင်ကြီးဦးမြတ်သန်းမိခင်ကြီးဒေါ်ညွန့်သည်မောင်လေးမောင်ရဲထွန်းတို့အားရည်စူး၍မတ်တိရာအေးအော်တိုအိတ်ချင်းမန္တလေးနှင့်ညီမမတ်သိင်္ဂီပွဲစားတန်းတို့မှလူဒန်းပြုလုပ်အပ်သောဓမ္မပူဇနိယအခါကာလ၌တရားတော်နာကြောက်ရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနာလဲနာနိုင်ကြပါစေနာတဲ့အတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်တန္တရာဒုက္ခလက်ဆသိမ့်နိုင်သောပုဂ္ဂိုလ်ထူးပုဂ္ဂိုလ်မြတ်များဖြစ်ကြပါစေလို့ရှေးဥစွာမေတ္တာဘုဒ္ဓပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရာ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရနာတရားယရနာသံဃာယရနာယရနာတော်မြတ်သုံးပါးတို့နှင့်တကွအမိအဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆက်သောအားဖြင့်၎င်းဦးဇင်းမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆက်သောအနေနဲ့ဟောကြားသွားမှာဖြစ်ပါတယ်အားလုံးသောသူတော်ကောင်းအပေါင်းတို့လည်းယခုသူတော်ကောင်းတို့နာကြားနေကြရတဲ့ဒေသနာအစဉ်သည်အမတန်ကြားနာရခဲ့သောအရိယသစ္စာဓမ္မတို့ရဲ့အတွင်းသဘောသစ္စာအ내ဒေသနာများဖြစ်ခြင်းကြောင့်တတိဝရိယဥဆောင်ပြီးတော့မပြန့်လွင့်တဲ့စိတ်ယုံကြည်တဲ့တရားတရားထက်သန်တဲ့စေတနာအားတွေနဲ့ကိုယ်ပိုင်ညာနဲ့ကိုယ်တိုင်သိသည့်တိုင်အောင်ကြိုးစားပြီးတော့နာယူကြပါလို့ဥစွာပထမလေးစားစွာနဲ့တိုက်တွန်းပါတယ်နော်ဓမ္မရဲ့သဘောဟာဓမ္မလေးနဲ့ချင်းတန်ဖိုးရှိခြင်းကြောင့်သူကျေးဇူးရှင်ဘုရားဆရာတော်ဘုရားကြီးပြောကြားခဲ့တဲ့တရားဒေသနာတော်တွေကိုဦးဇင်းတို့တစ်ဆင့်ပြန်ဖောက်တယ်ချတဲ့နေရာမှာဒီသစ္စာနဲ့ကိုပဲရှေ့ကပြောခဲ့တဲ့နှစ်ချက်မှာဆရာတော်ကြီးပြောသလောက်ဦးဇင်းတို့မပြောသေးဘူးလို့ရှေ့ပိုင်းမှာလည်းပြောခဲ့ပြီအခုလည်းထပ်ပြောပါတယ်ဘာလို့မပြောသေးတာလဲမှတ်သားစရာတွေကျင့်ဆောင်စရာတွေအမှန်တန်များလာရင်လူတွေမှာမှတ်ရတာဟုန်သွားအကောင်းလေးကြီးစုပြီးတော့ကျွေးတဲ့အခါမှာဥပမာဆိုကြပါစို့ဘုန်းကြီးဆုံးကတ်တယ်လို့ပေါ့နော်
ဘုန်းကြီးတွေဆုံးကပ်ပြီဆိုတော့ဖွဲဖွဲရရနဲ့ကောင်းလို့ရရအစုံအစုံမကတ်ကြဘူးလားသာငါဆိုလဲအစုံချိုချင်းခဲဝဲဆိုလဲအစုံဆိုတော့အကောင်းလေးကြီးဖြစ်နေတော့ဘာစားလို့ပဲဟာအရသာခံရမှန်းမသိတော့ဘူးပေါ့အိမ်မှာတစ်ခွက်ကောင်းစားကြတော့ဒီဟင်းလေးကလည်းကောင်းတာပဲဟိုဟင်းလေးလည်းကောင်းတာပဲဒီနေ့ချက်တဲ့ဟင်းလည်းကောင်းတယ်မနေ့ပြန်ချက်တဲ့ဟင်းလည်းကောင်းတယ်ဒီလိုပေါ့ဆိုတော့အခုလေအကောင်းလေးကြီးတန်ဖိုးရှိတာတွေကြီးအကုန်စုပုံပြီးပေးလိုက်ရင်သူတော်ကောင်းတို့မှာဟုံပြီးတကားလားတကယ်အလေးနဲ့မှတ်ထိုက်တဲ့ကိစ္စလေးတွေချွတ်ချော်မှာဆိုတဲ့အတွက်ဦးဇင်းကထိုက်တန်တလောက်ပြောလာလိုက်တာတဖြည်းဖြည်းချင်းပေါ့လေနောက်ပိုင်းမှာအရေးကြီးတာလေးတွေစုပြီးတော့လာမယ်ဒါကြောင့်မို့မပြတ်ကြပါနဲ့လို့ဦးဇင်းကမေတ္တာရက်ခံတယ်နော်အဲ့တော့မနေ့ကဦးဇင်းတို့တစ်ချက်ပေါ့လေသစ္စာနဲ့ပြောရင်းနဲ့ပြောခဲ့တာတွေရှိတယ်ဒီဘဝဒီခဏမှာပဲသစ္စာသိမြင်ကျွတ်တန်းဝင်ခြင်းနဲ့ဆိုလို့ရှိရင်ဒါတော်ကောင်းတို့အင်္ဂါ2ရပ်ပြည့်စုံဖို့လိုတယ်လို့မနေ့ကပြောထားတာမှတ်မိတယ်ပေတကောပရိသမှာလာပါတယ်လို့ဘာနဲ့လို့တယ်လဲသစ္စာတရားနာမှုသစ္စာနဲ့လျော်စွာအာထုတ်မှုဓမ္မာနုဓမ္မပฏิပတ်တိအဲ့ဒီနှစ်ချက်ကဘာအတွက်ကျေးဇူးများတယ်လဲမေးရင်အောက်ထစ်ဆုံးမှာအရေးကြီးဆုံးသစ္စာနုလောမိကဉာဏ်ပါတယ်လေသစ္စာနဲ့လျော်တဲ့ဉာဏ်ပေါ့ဘာဉာဏ်အဲ့တော့အခုဦးဇင်းတို့ပြောခဲ့ကြတယ်သစ္စာနဲ့ပြီးခဲ့တာကိုပဲကြည့်ပါသီလနတ္ထကိယပုဂ္ဂိုလ်ခင်ယပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်အဲ့ဒါနှိမ့်ဆက်တတ်ခြင်းသဘောရှိတယ်လို့မပြောဘူးလားပြောတော့သစ္စာနယ်ပယ်ကပြောရင်ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းဘာလောက်ခံရနှိမ့်ဆက်ခံရမယ်ဒါပြင်ဒီနှိမ့်ဆက်ခြင်းဘေးကတော့ခန္ဓာရနေတဲ့လူဟာမလွတ်ဘူးလို့သိထားခြင်းအပြင်ဘယ်လိုဘေးဒုက္ခတွေကြုံလာလောကဓာတ်ခက်ခဲအဆင်းရဲတွေကြုံငါတို့မှာအနှိမ့်ဆက်တတ်တဲ့တရားကြီးရထားပြီးပြီအဲ့တော့အနှိမ့်ဆက်ခံရတော့မယ်ဆိုတာနှလုံးသွင်းလို့မရဘူးလားဒီလိုနှလုံးသွင်းလိုက်ရင်မကြည်မချမ်းဖြစ်เสียရှိတော့တခါသူ့အတွက်ထူးထူးလဲလဲပြုစုပါအောင်တော့မယ်လောဘဇောတွေတိုက်ပြန်အောင်တော့မယ်ထူးထူးလဲလဲဆင်ကျင်မြန်းကျင်တယ်ဆိုတော့လဲနှိမ့်ဆက်နေတဲ့ခန္ဓာတက်ကြီးမင်းကဘလောက်ပြုစုသူကတော့နှိမ့်ဆက်မှာပဲဆိုတာဆိုခန္ဓာပေါ်မှာလည်းအခင်းမရော့ပဲဘူးလားဒါသစ္စာနဲ့လျော်တဲ့ညာမနေ့ကသင်္ကတ္တမှာသစ္စာရဲ့ဒုက္ခသစ္စာရဲ့သဘောကိုသိစေခြင်းလို့ဦးဇင်းတို့ကကျေးဇူးရှင်ဘုရားဆရာတော်ဘုရားကြီးရဲ့အာဘော်တိုင်းတဏှာယောက်ျားလက်သမားဤသိုးဝါးယုတ်မှာပြုပြင်ရာကိုရန်ခါမသွေအမြဲခံနေရသောအ내သဘောစီ၎င်းဆိုတော့တဘဝတခန္ဓာရပြီဟေ့ဆိုကြတဲ့ကရင်ဘယ်သူချဲလေခံရဒါကြောင့်ဦးဇင်းတို့မနေ့ကဘယ်သူလက်အောက်ကယုံထွက်မယ်ဒါပြောခဲ့ကြဘူးတဏှအလိုတဏှအကြိုက်တိုင်းသူတော်ကောင်းတို့ပြုပြင်ခဲ့ရတယ်ဆိုတာလဲကိုယ်တိုင်မြင်အောင်ကြည့်ရလိမ့်ဒါဒုက္ခသစ္စာကိုမြင်အောင်ပြတယ်နောက်တစ်ချက်ပြောရရင်သင်္ကတ္တဆိုတာဘာလဲဆိုတော့သင်္ကတ္တဆိုတာပြုပြင်ခြင်းသဘောရှိဘာသဘောရှိဒါဖြင့်သူတော်ကောင်းတို့ဒီခန္ဓာကြီးရလာကြတဲ့ကရင်စဉ်းစားကြည့်အောင်အမေဝံကောင်းထဲမှာပရိသန္တိနေပြီဆိုကြတဲ့ကရင်အမေလုတ်တဲ့ပုဂ္ဂိုလ်ကမိမိဝမ်းထဲမှာပရိသေကိမ့်ပြီဆိုကြတဲ့ကရင်ချိုချင်းငံဖန်ဆက်ခါအရသာပြင်းနေသူဘလောက်ကြိုက်ဒီတရေသားအတွက်ရှောင်ရှားခြင်းဆိုတာလေမလိုပါဘူးလားအမှန်တန်ပူတာတွေစားလို့မရဘူးအမှန်တန်ဆက်တာတွေစားလို့မရဘူးပြုပြင်ပေးထားဘာလို့ပေးထားဝမ်းကောင်းတဲ့ကလေးကပြုပြင်လာရတော့အမေဝမ်းကောင်းကကျွတ်လာပြီဆိုတော့လေဖွာချင်းများဆိုရင်လက်သေးကကြောကလေးပုတ်ပေးရတယ်လေ
အသက်မရှူနိုင်လို့လေဒီပုဂ္ဂိုလ်မှာအမိဝမ်းကောင်းတွေကကျွတ်လိုက်တယ်ဆိုရင်ပဲအမတန်နဲ့လှစွာသောတွင်းကြီးတွေကနေကြောက်ကြီးတွေကိုကြာသွားတယ်လို့ဒီကလေးကထင်လာတဲ့လန့်ပြီးမေ့သွားတယ်ဟုတ်ပြီနော်အပြင်ကလေတွေတိုးလိုက်တဲ့အခါမှာသိတ်လန့်သွားပြီးတော့ဒီကလေးဟာမေ့သွားတယ်လက်တယ်ကများပြုတ်ပြင်မပေးရင်အဲ့ဒီနားတယ်သေမှာတို့ခင်ဗျားတို့ကသေဖို့အဝေးကြီးမှတ်နေတာလန့်ပြီးမေ့သွားဟုတ်ပြီနော်အပြင်ကလေတွေတိုးလိုက်တဲ့အခါမှာသိတ်လန့်သွားပြီးတော့ဒီကလေးဟာမေ့သွားတယ်လက်တယ်ကများပြုတ်ပြင်မပေးရင်အဲ့ဒီနားတယ်သေမှာတို့ခင်ဗျားတို့ကသေဖို့အဝေးကြီးမှတ်နေတာအဲ့ဒီပြုတ်ပြင်လာပြီးတော့တခါရေမိုးချိုးပေးရတယ်ရေမိုးချိုးပြီးကြတဲ့ဒီကလေးကိုနှွေးထွေးပြီးရှိစေဖို့အတန်တန်မာဖြစ်လာဖို့ပြုစုမှုတွေမလိုပါဘူးလားကလေးကရက်ကန်နဲ့ပူတယ်ပူပေမဲ့ထုတ်ထားတယ်ဘာလို့ဆိုထုတ်မထားရင်ပြော့ကုန်လိမ့်မယ်တဲ့ဟောရိုးစစ်တွေပြော့ကုန်မှာဆိုလို့ဒါဘာလို့ပေးရလဲကိုဘွားလေးမြင်ကြည့်သမ်းပါတစ်ချက်ချော်လာခဲ့ရင်မိဘကျေးဇူးတွေကလည်းဒီနေရာသိပ်ပေါ်တယ်မိဘကသာတို့ခရုမဆိုင်ဘူးဆိုရင်ဒီခန္ဓာကြီးတွေဒီပုံစံကြီးတွေမဖြစ်လာတော့သိကြတယ်ဒါဖြင့်မိခင်ဖခင်ရဲ့ပြုပြင်မှုအောက်နဲ့ပြုပြင်ခြင်းကိစ္စတွေမရှိခဲ့ဘူးဘယ်လောက်ဆင်းရဲခဲ့တယ်ဘယ်လောက်ဒုက္ခရောက်ခဲ့တယ်ကျင်ကြီးအလိမ့်လိမ့်ကျင်ငယ်အလိမ့်လိမ့်နဲ့ကောမနေခဲ့ကြရဘူးလားအဲနောက်ထပ်များတို့ပြန်မွေးလို့လူပဲဖြစ်အောင်များအခုအတိနဲ့စဉ်းစားရင်အမတန်ရှက်เสียကောင်းတယ်အမတန်ဆင်းရဲနေပြီဆိုတာမသိကြဘူးလားအေးအဲ့ဒါလို့ဦးဇင်းတို့ကမြင်သိချင်တာသင်္ကတာပြုပြင်နေရတယ်နို့ကြိုတိုက်ကျွေးတဲ့အရွယ်နို့ကြိုတိုက်ကျွေးထမင်းစားရမယ်အရွယ်ကြတော့အမေကဝါပြီးတော့တောင်ခွန့်လာတာပြုပြင်လိုက်ရတာများလေဟင်အဲ့ဒီကနေနေ့စဉ်နဲ့ရက်ဆက်အခုသူတော်ကောင်းတို့အာဟာရမသုံးဆောင်မနေလို့ရတယ်ရေမိုးမချိုးလို့ဟောနောက်တစ်ခါမဲ့ချင်ရင်မွေကင်းသန်းအန္တရာယ်တွေကလုံကျော်အောင်ဆောင်ရွက်ရတာတွေရောမရှိဘူးလားဦးဇင်းမနေ့ကမန္တလေးသားအကြောင်းပြောတော့မလီဒီဘုန်းကြီးကသူမိုးကုတ်မွေးတာဆိုတော့တို့မန္တလေးများနှိမ့်ချလိုက်တာနှိမ့်ချပြောတာလားဒုက္ခမြင်စေခြင်းလို့တခုပေါ့လေတခုဦးဇင်းတို့ဒါလေးနဲ့ပတ်သက်ပြီးအမြဲတမ်းပြောရပြန်များလို့လည်းဦးဇင်းကမပြောချင်ဘူးတချို့ကျတော့လည်းသိမဖြေရှင်းတော့ဘူးဒီတိုင်းထားလိုက်ကိုလည်းလူများတော့ပေါ့လေအားလုံးဦးဇင်းနဲ့ပလိမောကနေဥပမာဥပမေးရတယ်ထုတ်ဖော်ပြီးတော့သူတော်ကောင်းတို့ကိုပြောတယ်ဆိုတာဦးဇင်းပြောကြားနေတဲ့ဓမ္မခန္ဓာကိုသိရေးမြင်ရေးတာဥစားပေးပြီးတော့ထင်လွယ်မြင်လွယ်တဲ့ဥပမာကိုပေးရခြင်းဖြစ်တယ်လို့နားလည်ပေးပါနော်ဦးဇင်းကခမဲတော်မဲတော်အကြောင်းတွေထည့်ဟောတဲ့ခါကျတော့ခမဲတော်မဲတော်ရဲ့တငယ်ချင်းတွေကလည်းဒါမကြည်တတ်ဘူးဆိုလာပြန်ရောဒီလိုနော်အဲ့တော့တကယ်တော့ဘယ်သူကိုမှနစ်နာစေလိုတဲ့စိတ်မရှိပါဘူးသစ္စာသိစေကြီးတာဦးစားပေးပါလေကိုဒုက္ခနဲ့ကြည့်တခြားအရက်တွေနဲ့ကဲတောင်ပေါ်ဒေသတွေနဲ့တို့မန္တလေးကချင်းပုံပုံလားဟောပရွက်ကြဘိုးဒါတွေရဲ့ဒုက္ခတွေမခံရဘူးလားဒါလည်းဒုက္ခပဲဗျမြင်အောင်ကြည့်ရင်ဒုက္ခပဲသူ့အတွက်မပြုပြင်ရဘူးလားပြုပြင်ရတာမှကြည်လားကြဘိုးချပရွက်ပေါ်လာလို့ဒါတွေရှင်းတော့မယ်ဆိုတော့ခင်ဗျားတို့ပိုးသာစိတ်မသုံးလို့သွားပြန်ပြီတတ်မိပြန်ပြီငါတို့ဒီခန္ဓာပြုပြင်ဖို့အတွက်ပါဏာပိဋိပါဒသရဝါတွေအများကြီးတတ်ရပြန်ပြီသစ္စာနဲ့လျော်စွာသိနေရမှာဘာနဲ့လျော်စွာဘဝတိုင်းမှာဘဝအားလျော်စွာထိုက်တန်တဲ့ပြုပြင်မှုတွေလုပ်နေရတယ်အဲ့တော့သင်္ကတတရဲ့သဘောမှာကျေးဇူးရှင်လက်ဒီဆရာတော်ဘုရားကြီးတို့ကတော့ဗြဟ္မာဘုံရဲ့နတ်ဘုံရဲ့လူဘုံရဲ့အပယ်လေးဘုံရဲ့ဆိုပြီးတော့သင်္ကတတရဲ့သဘောကိုအခြေချက်ရှင်းထားတာရှိဗြဟ္မာကြီးတွေဖြစ်ဖို့ကြတော့တဲ့သင်္ကတပြုပြင်ရခြင်းမှာအမတန်ဆင်းရဲပင်ပန်းစွာပြုပြင်ရတယ်ဟောဗြဟ္မာဖြစ်ဖို့ပထမဇန်ဒုတိယဇန်တတိယဇန်သရုတ်ထဇန်သူဇန်ဘုံအလိုက်ဇန်အဘိညာဉ်နေမရဘဲနဲ့ဗြဟ္မာဖြစ်ပါလားမ
မဖြစ်တော့ဇံအဘိညာဉ်ရအောင်အားထုတ်ရတာလွယ်ကူသလားသက်သာလွယ်လဲမလွယ်ဘူးသက်လည်းမသက်သာဘူးမဆိုးဘူးနည်းနည်းတတိရှိတယ်လို့ပြောရဘာလို့ဆိုချက်ချင်းသူတို့ဖြည်းစရာရှာမတွေ့လွယ်ကူသလားဆိုတော့လေမလွယ်ဘူးသက်သာသလားဆိုတော့လေမသက်သာဘူးတမာတိရဖို့လွယ်တာမှမဟုတ်ပဲကုသတော်ဟောလို့15မိနစ်ဥစဉ်တလက်ဆက်ပြောပေးနေတာတော့ပြောတဲ့အတန်တောက်လျှောက်ကြားသလားကြားဘူးမသိလိုက်ဘူးစကားတစ်လုံးသိလိုက်လို့ဟာဒါလေးဟုတ်တယ်လို့ဆိုအဲ့ဒီနောက်စိတ်ကူးရင်နေတာနဲ့ဘုန်းကြီးကဘာဆက်ပြောတော့မှမသိလိုက်ဘူး concentration လေးစိတ်ကိုမစူးစီးနိုင်ဘူးအဲ့ဇံရဖို့ဆိုတာလွယ်သလားတော့တချို့အာနာပါနာဝလီဝလီထွက်လိမ့်မှတာလွယ်ပါတယ်ဗျာအမှန်ဒီဘယ်လောက်လွယ်တာတော့ဧကဂရာကြပြီလားဆိုတော့တပိတော့စိတ်ဘယ်မှမသွားတော့ဘူးနာသီးဆုံးပါပဲဟုတ်ပြီဘယ်လိုသိနေတာလဲဆိုဝင်လေလည်းသိတယ်ထွက်လေလည်းသိတယ်အဲ့ဒီကလေးခင်ဗျာဧကဂရာမကြောက်ဘူးဧကဂရာဆိုတာအာယုံတစ်ခုတည်းစူးစိုက်နေဆိုတော့အာနာပါနမှာလည်း key point ဆိုတာရှိတယ်ရှူတာသိတယ်ထုတ်တာသိတယ်အဲ့ဒီနေရာမှာဘာသိတာလဲဆိုတော့ထိတာလေးသိနာသီးဆုံးနဲ့လေကလေးနဲ့ထိတာဧကဂရာကျသွားတဲ့ပုဂ္ဂိုလ်ကဝင်လေဆိုတဲ့သင်ညာလည်းမရှိတော့ဘူးထွက်လေဆိုတဲ့သင်ညာလည်းမရှိတော့ဘူးဘာလေးပဲသိရှိတာလေးပဲလောက်ကြည့်ဖို့လွယ်တယ်ထင်ရှင်းလားအဲ့တော့ဇံပင်ရအောင်ပြုပြင်ရတာလွယ်သလားမလွယ်ဘူး तू ကအဲ့လောက်ခက်ခဲစွာသင်္ကတတပြုပြင်ထားတဲ့အတွက်တဲ့ဟောဒီနေ့ဆက်လာကြမယ်တန္တာပဋ္ဌဒုက္ခတွေနဲ့ဝိပရိနာမထဒုက္ခတွေကြတော့ဗြဟ္မာကသက်တာပဲဟောဗြဟ္မာမှာကြတော့ကိလေသာမီးလောင်မြိုက်ခြင်းမရှိဘူးသူဇံလေးနဲ့ပဲငြိမ့်ပြီးတော့နေလိုက်တော့ဗြဟ္မာရီရဲ့သက်တမ်းများလေရည်တွေ့ရတာကဘာတွေနဲ့ရည်ရတယ်ကဘာပေါင်း 6,400 ကဘာပေါင်း 8,400 ဟောဒီလိုရည်ရအသက်ရှိလိုက်တာလောင်မြိုက်ခြင်းဝေးလို့နှိမ့်ဆက်ခြင်းဝေးလို့ဟာအဲ့ဒီကနေနတ်ပြည်ကြတော့နတ်ပြည်ရောက်ချင်တာကြတော့ဗြဟ္မာလောက်ခက်ခက်ခဲခဲလှုပ်เสียမလိုဘူးသီလလုံအောင်ထိမ့်မယ်ဟောနတ်ပြည်ရောက်ပါတယ်ဗျာသီလလုံအောင်ထိမ့်ရင်နတ်ပြည်ရောက်တယ်တချို့တပါးသီလတပါးနဲ့လုံအောင်ထိမ့်ပြီးနတ်ပြည်ကမပြန်မဲ့နေတဲ့လူတွေရောမရှိဘူးလားရှိတယ်ပန်းလေးတွင်းလူပြီးနတ်ပြည်သွားတဲ့လူတွေရောရှိတယ်ဟောနတ်ပြည်ကြတော့ဒါနာသီလသို့တော့အဲ့ဒီဒါနာသီလပြုပြင်တဲ့သင်္ကတပြုပြင်ရခြင်းဟာလေငရဲတိလိစ္ဆာန်သွားရတာလောက်တော့လွယ်မလားဒီနေ့ကိုယ်စည်းစိမ်ကိုရဖို့အရေးသာဇွတ်တွန်းရှာအများအကျိုးလည်းမသိဘူးကိုကျိုးလည်းမသိဘူးဒါနာလည်းမသိဘူးသီလလည်းမသိဘူးဆိုတဲ့လူတွေဟာလူရတန်းရတဲ့လူတွေထက်တော့သူတို့ကသက်သာတယ်ဗျလူဘုတ်တန်းကိုကြံစီလောက်ကန်ရတာလွယ်သလားအိမ်မှာဘုန်းကြီးပေးဆွန့်ကရတာကိုမလွယ်ဘူးစဉ်းစားတော့ပြုပြင်မှုတွေမလုပ်အောင်လားဈေးဝယ်အောင်ကချက်အောင်ကဘာဟင်းကျွေးမှာတော့ဘယ်လိုလုပ်မှာတော့ဧည့်သည်ကဘယ်နှယောက်ဖိမှာတော့အိုးလူဖို့တန်းဖို့လုပ်ရတာပြုပြင်ရဟာသီလဆောက်တည်တော့မယ်ဆိုတော့ကိုယ်သီလလေးမကျိုးမပေါက်မပြောက်မကြားရအောင်ဘီယူဆိုင်ထိန်းတဲ့လူဆိုရင်အမတန်ခက်ခဲမထိန်းရဘူးလားအေးအဲ့တော့တက်တောင့်တက်တာနဲ့အပယ်သွားတဲ့လူတွေနဲ့စာရင်တော့ဒါနလုပ်ရတဲ့လူကခက်သေးတယ်အဲ့တော့အဲ့ဒီသင်္ကတဒုက္ခပြုပြင်ရတာလေးနည်းနည်းပိုတဲ့ခါကျတော့နတ်ပြည်ကြတော့စည်းစိမ်ခံစားရတာကြတော့တာသွားတယ်လူတွေတော့နတ်ပြည်မှာဆင်းရဲခြင်းမရှိဘူးဒါပေမဲ့သူ့မှာတော့ဘာဖြစ်နေလဲဆိုနတ်ပြည်ရောက်ကြတဲ့ကရင်လေဦးဇင်းစာဖတ်ရင်နဲ့စဉ်းစားကြည့်ကျေးဇူးရှင်လက်ဒီဆရာတော်ဘုရားကြီးကဘာပြောလဲဆိုနတ်ပြည်ရောက်ကြတဲ့ကတန္တာပဋ္ဌဆိုတဲ့ယာကမီးတွေအလောင်းခံနေရတယ်ဗာမီးတွေဟောယာကမီးလောင်တဲ့အတွက်ဗြဟ္မာသက်တမ်းလောက်နတ်သက်တမ်းကမရှိဘူးဟုတ်လားဟိအဲ့နတ်ပြည်ရောက်အောင်လုပ်ရတာနဲ့ဆိုတော့တခါလူပြည်ရောက်အောင်လုပ်ရတာကသက်သာသွားပြန်ရောလူပြည်ရောက်အောင်လုပ်ရတာသက်သာသွားပြီမဲ့လူပြည်ရောက်တဲ့အခါကျတော့လူဘုံလူလောကမှာဇီဝဥစ္စာမရှာလို့ရလူမှုဒုက္ခတွေမလုပ်ဘဲနေလို့ကံ၅ပါးအာယုံကမဂုဏ်တွေရောမခံစားဘူးလားခံစားတော့လောဘမီးတွေမလောင်ဘူးလားဒေါသမီးတွေရောမောဟမီးတွေရော
ဒါဖြင့်နတ်ပြည်လောင်ကျက်နဲ့လူပြည်လောင်ကျက်ဘယ်တိုင်းကပြင်းလဲလူပြည်လောင်ကျက်ကပြင်းလို့နတ်တဲ့နဲ့ဆိုင်ရင်လူပြည်မှာနေတာကနတ်တည်းရဲ့မျက်စိတမိတ်စာလောက်ပဲအသက်ရှိတယ်ကိုယ်တတန်းကိုကိုအရှိကြီးထင်နေကြတာနော်ဦးဇင်းတို့ကတရားနဲ့ပတ်သက်ပြီးသိအောင်လုပ်ဖြစ်အောင်အလေးနဲ့ထားတိုက်တွန်းတော့ဆူတောင်းပြမယ်တခါကြီးတယောက်ရှိပါတယ်အများအားပြောတယ်ဘုန်းကြီးသိမပြောနဲ့တရားနာတဲ့လူတွေကတော့ကြောင့်ဘုန်းကြီးပြောလွန်းလို့မလာကြပဲနေဦးမယ်သူကတော့တရားနာရောသွားမှဆိုးရှာအဲ့တော့ဦးဇင်းကလည်းအေးတခါကြီးကိုရှိရောက်တုံးတိုက်တွန်းရတာလို့ဘုန်းကြီးနာဆိုတာတော်တော်နဲ့ကတ်တဲ့လူတွေမဟုတ်ဘူးလာခဲ့လို့ဘုန်းကြီးကြောင့်ဒီတဲ့တရားနာလည်းပြိဿဆိုတော့အလွယ်တကူအိမ်တော်ရဆိုတာအိမ်တော်ရမှာကျတို့မပြတ်အောင်ကြိုးစားလုပ်ပေးနေတာတခြားမဟုတ်ဘူးဗျနေရာကိုရင်လည်းကျဲတယ်လာပြီးနာရတာလည်းကျဲလွယ်ကူသွားရေးလာရေးလည်းမလွယ်ဘူးလားလွယ်တယ်လေမိဂရာဘုံလာဖို့လွယ်သလားကျဲမိဂရာဘုံမရောက်ဘူးတဲ့လူလက်ညှိုးထားဆိုရင်တဝက်ကြော်လောက်ကမရောက်ဘူးအဲ့တော့သူတို့လာမှဟောမယ်ဆိုရင်ကျုပ်ပြောချိန်မရဘူးလို့ဒါမှမဟုတ်ရှေ့ရောက်တော့ကြိုက်မကြိုက်ဖိတွန်းရတာရှင်းသလားအဲ့တော့တိုက်တွန်းနေတာတောင်မှလှုပ်သလားမေးတော့တော်မိုက်တဲ့သူ့မင်္ဂလာမလုံမန်းသိရနဲ့ပြောနေတာသဘောကျပါကိုချွေရင်ကျကိုမြင်မလားဟောင်းပြီအဲ့ဒီမှာဒီနေ့တစ်ချက်တက်မယ်ဒုက္ခသစ္စာနဲ့မှာတတိယမြောက်အချက်ကတန္တာပတ္ထောဗါလဲတန္တာပတ္ထောဆိုတာကိလေသာမိဒုက္ခမိတို့ဤညီတောက်လောင်အမြဲခံနေရသောအ내သဘောသည်၎င်းဆိုတော့ဒီခန္ဓာရာကလေးကမီးလောင်ခံနေရတယ်ဟိဘာလို့ခံနေရလဲမီးလောင်ခံနေရတယ်ဆိုတော့ကိုယ်တော်အောင်တို့မှာလောဘမီးတွေရှိမရှိလောဘမီးလို့ပြောတာကလောဘဖြစ်လာရင်ဒီပုဂ္ဂိုလ်ကအေးချမ်းသလားပူလောင်သလားရှည်ဝူးမကြည့်နဲ့လောဘဖြစ်လာရင်ရောက်ရက်ခတ်လာတာကြည့်တော့လောဘဖြစ်တဲ့လူကငြိမ်နေနိုင်သေးလားမနေနိုင်တော့ဘူးညဘာမှမလုပ်မရတာတောင်မနဲ့ပြန်အကွက်ကိုင်းကလေးများတွေ့ထားရင်လေထိုင်လိုက်ထလိုက်နဲ့အိတ်မပြောဘူးဘာမီးလောင်နေလောဘမီးလောင်နေတာဒေါသမီးလောင်နေတဲ့ပုဂ္ဂိုလ်များဆိုရင်ခန္ဓာကိုယ်တစ်ခုလုံးလောင်မြိုက်ထားလိုက်တာညုံမဲ့သွားတယ်ဆိုတာအဲ့ဒီကိလေသာမီးတွေမလောင်ဘူးလားလူပြည်မှာမီးစုံလောင်တယ်ကွာ7ပါးသောမီးတွေဒါမို့နတ်ပြည်ထက်လူပြည်မီးကပိုးပူတယ်ဟိပိုးပူတော့ဇမာပြည်မှာမီးအနှဲငယ်နေတဲ့အတွက်ယာဂမီးဒေါသမီးတွေနဲတယ်ဒါကြောင့်မလို့ဇမာတွေဟာတတ္တဝါတွေထဲမှာတက်တန်းအရှိဆုံးဒုက္ခနာလောင်မြိုက်ခြင်းဝေးတာဘူးအဲ့တော့သူ့ထက်နည်းနည်းလေးလောင်မြိုက်ခြင်းများလာတဲ့နတ်ပြည်ရောက်တော့ဇမာလောက်အသက်ရှင်ခြင်းမရှိတော့တက်တန်းတွေတိုးလာတယ်တဲ့ဘာဖြစ်လို့လဲကိလေသာမီးတွေလောင်မြိုက်လို့နတ်ပြည်မှာယာဂမီးတွေလောင်နေတယ်ဟာလူပြည်ကြတော့ယာဂဒေါသမောဟအစုံလောင်နေတဲ့အတွက်နတ်တွေမျက်တောင်တစ်ခတ်မှလူတွေသိကုန်ပြီရှင်းသလားအချိန်တွေအများကြီးများရသလားခုခင်ဗျားတို့မီးလောင်ခြင်းကိုဝေးရလားကဲကိလေသာမီးဒုက္ခမီးတို့ဤဆိုတော့ဒုက္ခမီးဆိုတာဇာတိမီးပါမပါစရာမီးရောတနေ့ထက်တနေ့ဘာဖြစ်နေကြလဲပိုးလာတယ်မနေ့ကတရားနာပိဋကနဲ့ဒီနေ့တရားနာပိဋကဘယ်ဟာပိုးအိုးကုန်မလဲမနေ့ကပလင်ဘောကသူ့မင်္ဂလာကြီးနဲ့ဒီနေ့သူ့မင်္ဂလာဘယ်ဟာသိမဲ့ပဲနီးလာတယ်ဒီနေ့သူ့မင်္ဂလာမသာဖြစ်ကနီးနေပြီဒါဘာဖြစ်လာတာလဲအိုးလာတာအိုကန်အိုလာပြီးရင်အိုပြီးပါဖြစ်နာမယ်နာပြီးရင်သိမယ်အဲ့ဒါခန္ဓာကလောင်နေတဲ့ဒုက္ခမီးဒီမီးပြနောက်ကထပ်ဆက်လောင်မှာကလောဘကြီးသလောက်လောင်လောဘနေတဲ့လူနဲ့လောဘများတဲ့လူဘယ်သူယောဂါကိုပေါ်လဲတွေးတို့စီတို့ယောက်ကဆိုတာတွေကဒါလောဘသမားရဲ့
လက်ခဏာဟုတ်ပြီနော်ဒေါသကြီးတဲ့လူဆိုတော့ကဲလောဘကြောင့်ຢာကမီးလောင်ပြီးသေတဲ့လူတွေရောရှိမရှိဒီခုခေတ်ကတော့အတော်များပေါ့ဗျာဘောလုံးပွဲလောင်းရင်းနဲ့နိုင်လို့သေတဲ့လူလည်းရှိစီးစိမ်ကုံပုံဩလိုက်တာသူ့ဘက်ကလည်းတကိုးသွင်းရောโอเคกว่าဆိုထဟောတယ်အသက်ပြောက်ပါဗာမီးလောင်သွားလောဘမီးတချို့ကျတော့လည်းအကုန်ပုံဩထားတယ်အိမ်မှာပေါင်လောင်းထားတာသူ့ဘက်ကိုးသွင်းခံလိုက်ရတော့သွားပါပြီဆိုပြီးတော့စီးစိမ်နဲ့သွားတော့လားလူပါသွားဗာမီးလောင်သွားဒေါသမီးလောင်သွားအဲ့တော့ဒီဟိုမှာပေါ့လေဘိက္ခုနီမလေးတပါးဆုံးခံကြွားပြီးတော့ပြန်လာတောင်ပေါ်တက်ပြီးဆုံးဖုံးပေးမယ်ဒီတောင်ကျောင်းကမရောက်ဘူးသေးဘူးတောင်ပေါ်တက်ကြည့်အောင်မယ်ပေါ်မှာဘုန်းကြီးတွေပါရှိလဲခူးရတာပေါ့ဆိုပြီးတော့တောင်ပေါ်တက်သွားတောင်ပေါ်ရောက်တော့ဟိုမှာမင်းသားရုပ်ကလေးထုထားတာအယုတ်ကလေးသိလှတာတဲ့အဲ့ဒီမင်းသားရုပ်ကလေးကိုဘိက္ခုနီမကတပိတ်ကလေးပိုင်ပြီးကြည့်လှလိုက်တာလို့ဆိုပြီးတော့အဲ့ဒီမင်းသားရုပ်ကလေးကိုတတ်မှတ်တဲ့စိတ်နဲ့အဲ့ဒီနားနဲ့ရက်လျက်ပြန်တော်မူသွားတယ်ဗျာဘိက္ခုနီမကိုဗျာဘာဖြစ်သွားလဲဗာမီးလောင်ချရာဂမီးဗာမီးတို့ရာဂမီးတတ်မှတ်တဲ့စိတ်တွေပြင်းထန်လုံးလို့တဲ့သပိတ်ပိုင်ပြီးတော့ဟမ်ဒါလူစင်စစ်ကိုတွေ့လာလားမဟုတ်သေးဘူးဒါအထင်ရှားရှိတယ်ရှင်းသလားအဲ့တော့အခုသူတော်ကောင်းတို့နှလုံးသွေးတဲ့နှလုံးသွေးကြောမာကျွတ်တဲ့ယောဂနှလုံးသွေးကြောကျင်းတဲ့ယောဂတဲ့ဆိုတာဒေါသမီးတွေဒေါသသိကြီးတဲ့ပုဂ္ဂိုလ်တွေမှာနှလုံးထိခိုက်တယ်ကင်ဆာအဖြစ်မြန်တယ်ဟုတ်ပြီနော်ဒီတော့နှလုံးယောဂရှိတယ်ဆိုမပြောနဲ့အဲ့ဒါဒေါသသမားတွေသိကြတယ်အဲ့တော့လူကြားသူကြားများကိုယောဂထုံမပြောနဲ့တော့ရှက်เสียကြီးဗျသူတို့ရှိတာရှိတယ်ဆိုရင်သိကြတယ်ဒါလောဘသမားပိဋ္ဌာနဲ့နီးတယ်ရှင်းသလားဘာလို့ဆိုအုံတို့သွေးကြောပြတ်သေးတယ်ဆိုရှာတက်လက်နဲ့သိကြတာများတယ်ဦးဇင်းကြောက်အောင်ချောင်းနေတာလားခင်ဗျားတို့မလှုပ်ဖြစ်လှုပ်ပြအောင်တိုက်တွန်းနေတာလားတိုက်လည်းမတိုက်တွန်းဘူးအမှန်ပြောနေတာလှုပ်ချင်လို့မလှုပ်ချင်ဘူးဒီစကားကသိရေးကြည့်တယ်နော်အဲ့တော့ဥဒုမင်္ဂလာစကားပြောတာကိုယောဂာနဲ့ဘယ်လိုမှလည်းမသိဘူးတဲ့တမျိုးကြီးပဲတမျိုးကြီးမဟုတ်ဘူးကျေးဇူးရှင်ဘုရားဆရာတော်ဘုရားကြီးကလည်းခင်ဗျားတို့ကိုမတိုက်တွန်းဘူးတဲ့တိုက်တွန်းတယ်လို့မယူနဲ့တိုက်တွန်းတယ်လို့ဆိုရင်ပေါ့နေဦးမှာတဲ့ဟုတ်ဆိုခင်ဗျားတို့ကကျုပ်တို့ဘုန်းကြီးကတော့တိုက်တွန်းရှာတယ်ဆိုပြီးတော့တိုက်တွန်းရှာတယ်ဆိုပြီးလုံမှလားမလုံဘူးလားလုံတိုက်တွန်းရှာတယ်ဆိုတဲ့အတန်လုံမဲ့အတန်မပါဘူးငါတို့ဘုန်းကြီးလေးကတော့ပြောရှာတယ်ခင်ဗျားတို့ပါဇက်ကဒါထုတ်နေကြဘုန်းကြီးပြောတာဟုတ်တယ်ဗျာဘုန်းကြီးကတော့ပြောတယ်ဆိုတော့ဘုန်းကြီးကတော့ပါနေမြန်မာစကားလေးကျုပ်ကသိကျွမ်းကျင်တာဘုန်းကြီးကတော့ဆိုရင်တော့မလုပ်ဘူးဘိုးဘက်နောက်မလုပ်တော့ဒီနားနဲ့ရက်သွားပြီတော့ဆိုရက်သွားပြီ stop နဲ့တူတူပဲ dot is stop equal ဟုတ်ပြီနော်အဲ့ဒါခုတိုက်တွန်းနေတာလားမဟုတ်ဘူးအဖြစ်မှန်နေပြောနေတာဘာပြောနေတာကိုယ်ပိုင်ဉာဏ်နဲ့စီစစ်ပြီးတော့ယူပါကျင်တတ်ကလားအဲ့တော့မိတွေလောင်နေတယ်တဲ့လောဘမီးဒေါသမီးမောဟမီးရဲ့လောင်မြိုက်ချင်းတွေသူတော်ကောင်းတို့ခံရတဲ့အတွက်ယောဂဗျာတွေပေါ်တက်တန်းတွေတိုးလာကဘာဥစ္စာမှာလူတွေအသင်ချေရတန်းအသက်ရှည်တုန်းကတယောက်နဲ့တယောက်လောဘမီးဒေါသမီးယာဂမီးတွေနဲတဲ့ခါကျတော့သူငယ်နှစားကလေးလေးဘဝမှာသူတော်ကောင်းတို့၄၅၆နှစ်10နှစ်ပေါ့လေခု10နှစ်တောင်မဆော့ရတော့ပါဘူး၄၅နှစ်လောက်ထိဆော့ကစားတဲ့အရွယ်မျိုးတငယ်လေးအဖြစ်နဲ့နှစ်ပေါင်း8400နေရတယ်တငယ်နှစားကစားနေတာနှစ်ပေါင်းဘယ်လောက်လဲ8400အရွယ်ရောက်အပြိုပေါ်လူပြိုပေါ်ဝင်ကားစအိမ်တော်မကြသေးဘူးလူပြိုအပြိုဖြစ်ကားစအရွယ်ကညာပြိုအရွယ်လေးတွေကနှစ်ပေါင်း8400နေရတယ်တက်တည်ရှိလိုက်တယ်နော်ဘာလို့သူတို့ရှိတော့မီးလောင်တာနဲလို့အခုသူတို့ຢာကမီးဒေါသမီးတွေများလာတဲ့ခါကျတော့ခုခေတ်
နော်အရင်တော့ကပွဲတဲ့ပွဲကြည့်ဖို့တွေ့သလားဟုတ်ဒါမို့တနေ့တစ်ခါငရဲရှာလူရဖွဲရပွဲဘလို့အော်ဖျားပွဲလို့လို့ရတာဘာဖြစ်လို့ဆိုပွဲလေးကြည့်ချင်လို့ဟုတ်လားအခုကျတော့ပွဲသိမ့်မဲ့သေးလားဆိုတော့မမဲ့တော့ဘာလို့ဆိုအိမ်မှာပွဲကင်းကြီးရောက်ကြိုက်တဲ့ကကြည့်လို့မရဘူးလားလက်ဖြောက်ကြည့်လိုက်သွားငားကြည့်စမ်းဆိုဖေးဆိုင်ငားခဲ့ရနိုင်ငံခြားကကြည့်မလားဗမာကကြည့်မလားကျိုးတို့ဆလောင်းကြည့်မလားအချိန်ပြည့်အာယုန်နေမရှိဘူးလားအဲ့ဒီမှာတန်တာပဋ္ဌဆိုတဲ့မိဟာကိလေသာဆိုတဲ့မိဟာမျက်လုံးပေါက်ကလည်းလောင်းနေတာပဲမျက်လုံးကလည်းနားကရောနှာခေါင်းကလည်းခုကန္နာယုံမျိုးစုံပြငကိုတော့ရေမွေးတပလင်ပဲရစ်ကနေဗမာပြည်ကိုရောက်ဖို့သိမ့်မလွယ်လူတိုင်းမသုံးနိုင်ခုမြန်မာပြည်ရင်ရပါတယ်ဗျာကြိုက်တဲ့ရေမွေးအလွယ်တကူဝယ်လို့မရဘူးလားbody spray hair spray နော်အကြောင်းတောင်လာလိုက်တယ်ဆိုရင်ဒီမလေးတွေရှိပါတယ်လာလိုက်ရောတပြားလောက်ကနန်းနေတယ်နင်တို့ကဘုန်းကြီးဖြစ်သွားလို့လားမသိဘူးအဲ့နန်းနေနှာခေါင်းနဲ့တော်နန်းနေတာဘုန်းကြီးကလည်းဘုန်းဘုံနန်းမပေါ့မွေးနေတာပါနင်တို့တော့မွေးပြန်စီနဲ့တို့တရားပွဲတွေလုပ်ရလားတဲတော့မလွယ်ဘူးပဲနော်အာယုံစူးစိုက်ပြီးအောင်နော်ခန္ဓာဒုက္ခတွေမြင်အောင်ထဲထဲဝင်စူးစိုက်ပြီးအောင်ဦးဇင်းတို့အားတွေပေါ့ပို့စိတ်ဓာတ်ခွန်အားရုပ်အားအကုန်သုံးပြီးတော့စုပြီးဟောအဲ့တော့တော်တို့ကလည်းအကုန်လုံးအာယုံစိုက်မိလာပြီဆိုရင်ရောက်ရအရမှာဖြစ်တတ်တယ်ဘိုးဦးဇင်းတို့ဖြာရန်တော့ကလည်းအရေးကြီးတဲ့တရားကိုအရေးကြီးတယ်လို့ဒီနေ့ချုပ်တော့မယ်ဆိုတော့မိုးရွာချနော်မိုးရွာချလို့အာယုံစုပြီးတာကျတော့မိရပြတ်သွားဆိုတော့တရားနာရင်းနဲ့တန်ဝေကဉာဏ်ရင့်တန်ဖို့တောင်အတော်ခက်နေတယ်ဒါဆိုရင်တရားနာဖို့ဟာလွယ်သလားမလွယ်ရင်ရတဲ့အချိန်လေးဝါယမစိုက်ကြနော်ကြိုးစားကြပါမေတ္တာရခံပါနော်အဲ့တော့ခုနဘယ်ရောက်သွားရေမွေးတွေရောက်သွားနော်မှတ်မိသလားဦးဇင်းကတော့မှတ်ထားတယ်ဘာလို့ဆိုဘုဒ္ဓဘက်တွေမမှတ်ထားဘူးဆိုသိတယ်တပြားလောက်ကဆက်မပြောမှထင်တယ်နော်ဆိုတော့ကဲစဉ်းစားလာကြည့်ကြတော့ဒီနှာခေါင်းရဲ့အရသာခံစားမှုတွေကအာယုံခံစားမှုတွေကမိလောင်မခံရဘူးလားဒါဖြင့်ဓွာရ6ပေါက်လုံးနော်အရိဋ္ဌသုတ်လိုမျိုးများဘုရားကဟောထားတာအင်္ဂုတ္ထိုတို့တန်ရုပ်တို့မှာရှိပါတယ်မိလောင်နေလိုက်တာတဲ့မျက်လုံးပေါက်ကလည်းမျက်လုံးအတွက်နဲ့မိလောင်မျက်လုံးအတွက်နဲ့ဒီမျက်လုံးဘု து မျက်လုံးသုံးမေးရင်ငါမျက်လုံးဆိုပြီးတော့ဒီမျက်လုံးအတွက်မှန်ဝင်ပြီးတော့ဒီမျက်လုံးကပဲမလုပ်တာမီးလောင်တယ်ဒါဖြင့်မျက်စိနားနာလျာကိုစိတ်ဓွာရ6ပေါင်းလုံးပါဖြစ်နေတယ်မီးလောင်တယ်ဒါတွေလားဆိုတော့ဒါဓွာရ6ပါးရှိသလိုဘာ6ပါးရှိဒီအာယုန်နေနဲ့ပတ်သက်ပြီးတော့လဲပါဖြစ်လေမီးလောင်နေတယ်အခုဘာမှမဆိုင်တဲ့ကိုရီးယားကားနော်ကိုရီးယားကားဆိုတာလေကိုရီးယားမှာဖြစ်ပျက်ထားတာလေးကိုတရုပ်ဆောင်ထားတာအဲ့ဒီတရုပ်ဆောင်တွေဇက်ကားရိုက်ပြီးတာကြာလာပြီဒီဇက်ကားတွေကဒါပေမဲ့အဲ့ဒီဇက်ကားကြည့်ရင်းနဲ့ထိုင်ကုန်ရှိမှတနာလုံးလို့သေပွဲဝင်သွားတာတွေဗမာပြည်မှာစည်ရင်ကောက်ထားရင်မနေတော့ဘူးဟောဆိုဘုရားလည်းမလွန်းအောင်3ပွင့်ဆိုင်တွေ4ပွင့်ဆိုင်တွေရှုပ်ချက်ခတ်အောင်လုပ်ထားတာဟုတ်ဟမ်မဲတို့ကအရှင်းကြိုက်တယ်လားအရှုပ်ကြိုက်တယ်2ယောက်ထဲနဲ့တစ်ဇက်ပြီးရင်မကြိုက်ချင်ဘူး3ယောက်4ယောက်တစ်ဇက်ရှုပ်နေတော့အဲ့ဒီဇက်ရှုပ်ကြည့်တဲ့ခင်ဗျားတို့ဝင်သွားလိုက်တာသွေးတိုးတွေလည်းများလားဟုတ်ပလားဟဲ့ဒါမဲ့တို့ရောင်းဝယ်သမားတွေကတော့ကြိုက်ပါတယ်ဘာလို့ဆိုကိုရီးယားကကောင်းရင်တဲ့ဒီပြတို့အင်ဗာတာတွေလည်းရောင်းမလို့ဘူးဘက်ထရီတွေလည်းရောင်းမလို့ဘူးဘာလို့ဆိုမီးပြက်ရင်မကြည့်ရမှာဆိုလို့ဆောင်ထားတယ်ကိုတရားမနာရမှာဆိုလို့ဝယ်တဲ့ပစ္စည်းတော့သာဓုသာဓုဥဒဲကိုတို့ဘုမ6ဦးမှာတကားကြီးရှိတယ်တကားရင်းနေနော်တကားကြီးတွေရောတရားနာအောင်ဒီမှာအိမ်တော်ရမှာသွင်းထားတဲ့ပဋ္ဌာန်းတရားလေး
MP3 ဆိုပေးလိုက်တယ်သူတို့အိမ်မှာဆလောင်းတွေရော DVD ရောထက်ဆက်တွေရောအောက်ဆက်တွေရော CD တွေရောရှိတယ် CD ကတော့ဂျပန်စက်ကြီးတွေဝယ်ထားတာဒါပေမဲ့ MP3 မပါတော့တခါကြီးနာပြီဗလားဆိုဘုန်းကြီးကိုကြီးကတပည့်တော်ဆက်နဲ့ဖွင့်မရဘူးဟုတ်ပြီ MP3 ဖွင့်လို့ရတဲ့ဆက်ကလေးဝယ်လိုက်ပါလားတရုတ်ဆက်ကလေးမှာဘာမှမပေးရဘူးဆိုတော့စဉ်းစားနေတာဗျာဒါဖြင့်အဲ့ဒီကိုသာပြန်ပေးပါတော့တရားမနာရလို့ဒီလောက်လုံးလာစိုက်ပြီးမကြိုးစားဘူးကိုရီးယားပွဲပြက်မှာတော့ဟုတ်ပလားဟဲ့ဒီလိုလေးတွေဖြစ်ခဲ့ကြတဲ့ဆက်တို့ပြိသက်ပါလားဟမ်သူကမပါတော့ဘူးထင်တာဗျာဟမ်ဒါတော်ပြောထားတာအရင်အိမ်တော်ရပွဲတွေဆိုရင်ဒီနေ့လူနဲသွားတယ်ဒါကဘာဖြစ်တောင်ဆိုဘုန်းကြီးကဒီနေ့ကိုရီးယားကကောင်းတယ်ဟာဒီနေ့လူများလာတယ်ဆိုဒီနေ့တရုတ်ကဗျာဆိုတော့ဘာမီးလောင်နေကြတယ်ညာငါမီးတွေဒီအစင်းပေါ်မှာตาရမှုရှိမရှိဒါပြင်အစင်းကြောင့်လဲမီးလောင်နေအပန်းကြောင့်ကောအနံ့ကြောင့်ကောရသာယုံရသာယုံဆိုတော့ဒါလေးနဲ့ပတ်သက်ပြီးကြုံလို့ပြောအောင်ပဲမထူးပါဘူးဒီလိုသာပြောကြပါလို့နော်အလေးနဲ့ထားပဲပြီးတော့ခေါ်မယ်ပြန်လိုက်ရင်ပြက်သွားလုံးလို့အဲ့တော့တန်ဝေကညာလောက်ရအောင်လုပ်အောင်နော်အခုကိုရီးယားဟော့ပေါ့ဂျပန်ဟော့ပေါ့တရုတ်ဟော့ပေါ့မျိုးစုံမရှိဘူးလားကျတော့တရုတ်ပြည်မှာနေတဲ့ခါကျတော့ဒီနေ့တစ်မျိုးတက်ကိုရီးယားဟော့ပေါ့ဘာလို့သူကတန်တယ်ဦးဒန်တယ်ဦးကြီးပေါ်မှာအသားတွေအစိမ့်လိုက်ပြင်စားတယ်ကိုရီးယားပြင်စားတာဂျပန်ကျငါးတွေအစိမ့်လိုက်ပြုတ်စားတာနော်ဆိုတော့အစုံသူများစားတယ်လို့လိုက်စားတဲ့အခါကျတော့လေအဲ့ဒီနန်းခမ်းဘုန်းကြီးတွေဗျာငယ်ရွယ်နဲ့40မကျော်ဘူး TV ရှိထိုင်ရက်ကြီးပဲပြန်တော်မူကြရှင်ဗျဘာဖြစ်မှမသိဘူးတဲ့တပည့်တော်တို့အေးစားတယ်တောက်တာတွေကစုံနေတယ်ပြီးတော့တို့ခန္ဓာကိုယ်နဲ့သဟဇာတမဖြစ်တာတွေလည်းပါတယ်ကွာပင်လေသားတွေဟမ်မာလာဆိုလားမာယာဆိုလားမသိပါဘူးနော်အဲ့တော့အဲ့ဒါတွေကရှုပ်ရှက်ခတ်နေတဲ့အခါကျတော့သူတို့ကြည့်လိုက်တယ်ရှင်ပြတို့ဒါတွေစားပြီးဒီတိုင်းစီစဉ်ခံနေရင်40မကျော်ဘူးဗျာကျောင်းတိုင်တွေကလည်းကိုယ်နဲ့တရော်တဲ့ကြီးကြံတော့တာအဲ့တော့သူမင်္ဂလာတော့ရဲပြောခဲ့တယ်ကိုတော်တို့သက်တမ်းရှည်ခြင်းရင်အစားအသောက်ခယူးဆိုင်ပါဆိုတော့ဒီရသာယုံအတွက်နဲ့မေးလောင်ပြီးသေးတာရှင်းမလားဒါကအထီးတွေ့ကြတော့မျိုးစုံမလားဟုတ်လားတို့ဗမာပြည်သားအသိဉာဏ်ခေါင်းပါလို့ကီမိုနိုပါတိတ်ဘာညာနဲ့ရှုပ်ချက်ခတ်နေတာအမေရိကန်နိုင်ငံတို့ဥရောပနိုင်ငံတွေကြတော့ခင်မီတိုးတက်တဲ့နိုင်ငံမြန်မာပြည်ကခြီတယ်အသေးကြီးရွေးပြီးတော့ဈေးကြီးပြီးဝတ်တာဘာဖြစ်လို့ဆိုအန္တရာယ်ကင်းတယ်တို့နိုင်ငံကြတော့ကိုခြီတယ်ကိုဟုတ်ကလားဟဲ့ဆိုယောဂများတာအဲ့ဒီခင်ဗျားတို့ဝတ်စားကောင်းတွေကနေပေးနေတာတွေနဲ့တပုံကြီးဝတ်စားကောင်းလို့တော့ပြောတာ chemical နီးတွေနဲ့လုပ်ထားတယ်ဒီထဲမှာကာဗွန်ပစ္စည်းတွေပါတယ်နိုင်လွန်ပစ္စည်းတွေပါတယ်ခန္ဓာကိုယ်အသားရည်နဲ့မတည့်ဘူးအထူးသဖြင့်ကျုပ်တို့မန္တလေးနဲ့မတည့်ဘူးရှင်းလားသဘောပေါက်ရဲ့အဲ့ဒီမီးလောင်တာနဲ့သက်တမ်းတိုးကိုရှင်းတယ်ဗျလားဒါဖြင့်မိလောင်ခံနေရတယ်ဆိုတာမသေးကြဘူးလားအဲ့တော့ကိလေသာမိဒုက္ခမိတို့ရဲ့ညီညီတောက်လောင်အမြဲခံနေရခြင်းအနဲ့သဘောစီ၎င်းတော့သတိထားကြည့်လိုက်တော့ဩဟုတ်တယ်တို့ဓဝါရ6ပေါက်ကလည်းမိလောင်တယ်အာယုံ6ပါးကပေါ့မိလောင်ညီညီတောက်လောင်နေတယ်အဲ့ဒီကဖြစ်လာတဲ့မျက်စိနဲ့အဆင်းနဲ့တိုက်ဘာစိတ်ပေါ့အဲ့ဒီစိတ်တွေကဟောရံကဒေါသဝင်ပူးနေတယ်အခုသူတော်တို့တရားဖြောင်းဖြောင်းလုပ်နိုင်သလားမလုပ်နိုင်တာအဲ့ဒီမီးဒီမီးကတားထားတယ်ရှင်းရလားအဲ့သစ္စာသိဖို့ဆိုတာသစ္စာနုလောမိကဉာဏ်ဆိုတော့ပြောခဲ့ပြီသစ္စာနဲ့လျော်တဲ့ဉာဏ်ရဖို့တွေ့သလားခက်လားအေးသစ္စာထဲမှာလဲဘယ်သစ္စာဦးစားပေးသိရမလဲဆိုဟောဒီဒုက္ခသစ္စာကိုအပိုင်သိရရှင်းသလားဟဲ့ဒါဖြင့်ပိလနတ္ထရဲ့သဘောတရားအရဒီခန္ဓာကြီးသည်ခင်ဗျားတို့ဘာအတွက်ရလာကြတာနှိမ့်ဆက်ဖို့ရလာတာဟာ
သင်္ကတတ္တကြတော့ဟောအနှိမ့်ဆက်ခံဖို့ရလာတာတန္တာပဋ္ဌကြတော့မီးလောင်ခံရဖို့ရလာတာရှင်းသလားဟဲ့အဲ့တော့လောင်မြိုက်ခြင်းမျိုးစုံမခံရဘူးလားအဲ့ဒီလောင်မြိုက်မှုတွေကြောင့်ခင်ဗျားတို့ကျုပ်တို့မှာချမ်းသာသလားဆင်းရဲသလားချမ်းသာရောရှာလို့ရပါလားဉာဏ်မျက်လုံးနဲ့ကြည်သမ်းပါဉာဏ်နားနဲ့ထောင်စမ်းပါဟမ်လောကီအာယုန်တွေအစုံစုံကိုယ်စီရနေရင်ချမ်းသာတယ်လို့မထင်ဘူးလားထင်တယ်ဒါပေမဲ့ຢာကဒေါသမောဟဆိုတဲ့မီးတွေနဲ့ပြန်တွက်ကြည့်ရင်စီးစိမ်ခံနေတဲ့ပုဂ္ဂိုလ်ຢာကမီးလောင်နေတယ်စီးစိမ်မပြည့်စုံတဲ့ပုဂ္ဂိုလ်ဒေါသမီးလောင်တယ်ဟုတ်ပလားຢာကဒေါသရဲ့လောင်မြိုက်ချက်ကြောင့်မောဟမီးတွေရောမပါဘူးအမှားအမှန်မခွဲခြားနိုင်ဘူးဒီတော့တိလာတဲ့ဘဝမနေ့ကလည်းပြောခဲ့တယ်လကွယ်ညအမတန်မိုးမောင်ကျနေတဲ့သကောင်ရအချိန်မှာပါတဲ့လျှက်စီးလေးတစ်ချက်လက်သက်လောက်ကလေးနဲ့ဒီသာသနာလာတွေ့အဲ့တော့ပါရမီအရာကပြောပါတော့ဆိုတော့ခမည်းတော်ဟာပါရမီဒူးဘုံဒူးကံဒူးရှိတဲ့ပုဂ္ဂိုလ်တွေမို့လို့ဒီသစ္စာတရားနဲ့လာတွေ့တယ်တရားမှသစ္စာတရားမနာနိုင်သေးရင်ဗုဒ္ဓဘာသာနဲ့တွေ့ပြီလို့ကိုမဆိုနိုင်ဘူးရှင်းပြီလားဒါဖြင့်ကံကြီးရှင်ကြည့်မယ်ဆိုရင်ဦးဇင်းတို့သူတော်ကောင်းတို့ဟာသစ္စာတရားနဲ့ထိတ်တိုက်တွေ့နေတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကံထဲမှာတော့ဒိဋ္ဌံပဲဒါဖြင့်ပါရမီလိုသေးလားမလိုတော့ဘူးအတိတ်ကပြုပြင်ရမယ့်အချက်ကတော့ခင်ဗျားတို့ကိုပြစ်ချလိုက်ပြီးပြီကံဆက်ဆရာကသစ္စာသိနိုင်တဲ့ဘဝကိုအကောင်းဆုံးပို့ပေးထားပြီးပြီဒီလိုအခြေအနေမျိုးရအောင်ပြုပြင်ခဲ့ရတာကိုလွယ်သလားဘဝအဆက်ဆက်ကပြုခဲ့မှုတဲ့ဒါနအားတွေဘဝအဆက်ဆက်ကစောင့်တည်ခဲ့တဲ့သီလအားတွေဘဝအဆက်ဆက်ကပြုစုလာတဲ့ဘာဝနာစွမ်းအားတွေကြောင့်ဒီနေ့ဘာနဲ့တွေ့တယ်သစ္စာတရားနဲ့လာတွေ့တယ်ဒီတဲ့ပြည့်စုံစရာတော့မရှိတော့ဘူးအဲ့တော့ဒီနေရာမှာဘာလေးလို့ယုံမဲဆိုတော့သစ္စာနဲ့လျော်စွာအားထုတ်မှုဒီတစ်ချက်ပြည့်စုံရင်ခင်ဗျားတို့ပန်းနိုင်ဝင်တော့မှာလက်တကမ်းပဲလို့တော့တာနော်ကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးကဒီနေ့တန်တာပဋ္ဌာနေ့မှာဒါလေးအဓိကပြောတယ်တချို့ကပါရမီတွေတွဲချပြီးတော့တပည့်တော်တို့ကညံနှုတ်နဲ့အာမိခဲပြဖုံးနေရှုပ်ရှုပ်ကိုခတ်နေတာပဲဟမ်တကယ်တော့ခုခင်ဗျားတို့မိခဲလည်းပြမဖုံးဘူးသစ္စာထောင်တတ်တဲ့နာပါသလားသစ္စာဟောတတ်တဲ့ပုဂ္ဂိုလ်နဲ့တွေ့သလားဟာဒါဖြင့်ခင်ဗျားတို့မပြည့်စုံနေပြီဘာလို့သေးလို့အားထုတ်ဖို့ပဲလိုတော့တယ်ဘာမှမလိုဘူးတော့မလုပ်နဲ့အားထုတ်ဖို့လိုသေးတယ်အဲ့တော့အားထုတ်မှုသာပြည့်စုံရင်သူတော်ကောင်းတို့လိုချင်တဲ့နိဗ္ဗာန်ရမလားမရဘူးလားနိဗ္ဗာန်ဆိုတာဘယ်ကလွတ်တာလဲဆင်းရဲအပေါင်းကလွတ်တာနိဗ္ဗာန်ဆိုတာဘယ်ကလွတ်တာလဲဘယ်လိုဆင်းရဲဒုက္ခတွေဘလောက်ပေါ်နိဗ္ဗာန်ရောက်ရင်အခုသစ္စာနဲ့တွေပြောလိုက်တဲ့ခါကျတော့ဒါလျှော့ပြောထားတာ၄ချက်တည်းရဲ့ဟင်သူ့ထက်ချဲ့ပြောမယ်ဆိုရင်သစ္စာဒုက္ခသစ္စာနဲ့ပတ်သက်ပြီးတော့ဆင်းရဲပုံတွေကတော့အစုံပြောတောင်မကုန်ဘူးဟုတ်ပြီနော်အခုနှိမ့်ဆက်ခံရခြင်းဒုက္ခမရှိဘူးလားနှိမ့်ဆက်ခြင်းဒုက္ခရောနှိမ့်ဆက်အပ်တဲ့ဒုက္ခတွေရှိနေတယ်နောက်မီးလောင်ခံရတဲ့ဒုက္ခတွေရောဇာတိသရဗျာတိမီးကနေစပြီးသောကပရိဒေဝဒုက္ခဒေါမနတအထိ7ပါးသောမီးတွေမရှိဘူးအဲ့ဒီမီးလောင်မြိုက်ခြင်းလွတ်တဲ့ပုဂ္ဂိုလ်မရှိချမ်းသာသလားဆင်းရဲလားလွတ်အောင်လုပ်လို့ရောရသလားလွတ်အောင်ဒီမီးတွေကလွတ်အောင်လုပ်လို့ရလားဒီနှိမ့်ဆက်တဲ့ဒုက္ခတွေလွတ်အောင်လုပ်လို့ရလားဘယ်လိုလုပ်မလဲတန်ဖိုးရှိလိုက်တာဗျာဒီနေ့တန်ဖိုးရှိတာတွေတော်တော်အောင်လို့ဝမ်းနဲ့ကိန်းသွားပြီလွတ်အောင်လုပ်ရေးမလုပ်ရေးကတော့ဆရာတာဝန်တက္ကတာဝန်လောကမှာနှစ်ပိုင်းရှိပါတယ်ဦးဇင်းတို့မှာဘုရားရဲ့သားတော်တစ်ပါးအနေနဲ့သာသနာရဲ့အသုံးဆောင်ပစ္စည်းတွေကိုစားသုံးနေတဲ့သာသနာသားတော်ပိသစွာခင်ဗျားတို့ကိုတိုက်တွန်းရမယ်ဝတ္တရားအတိုင်းသိတဲ့သိလိုက်တာပြောပြီးပါပြီကြိုးစားဖို့ဘုသူတာဝန်ဒါတပည့်တာဝန်ဆရာနဲ့မဆိုင်ဘူး
ဦးဇင်းကဒုက္ခကလွတ်ချင်ရင်ဦးဇင်းဘာလုပ်ရမလဲသစ္စာနဲ့လျော်စွာအားထုတ်ဦးဇင်းအားထုတ်မှဦးဇင်းလွတ်မှဘုရားတို့အားထုတ်ရင်အဲ့ဒါဘသူပိုင်းနဲ့ဘသူလဲကိုယ်ပိုင်းနဲ့ကိုအားထုတ်ခြင်းမှာတော့ဆရာနဲ့တပည့်ဆိုင်သေးလားမဆိုင်တော့ဆရာတာဝန်ပြောရမယ်တာဝန်တော့ပြောပြီးသွားပြီရှင်းသလားအဲ့တော့အားထုတ်တော့မယ်ဆိုတော့လေဘသူခန္ဓာကြည့်မှာဘုခန္ဓာကိုကြည့်မယ်ဆိုခင်ဗျားတို့ခန္ဓာမှာရှိတာယုတ်တရားနဲ့အဲ့ဒီယုံနာနှစ်ပါးဘယ်ဟာမြဲတယ်လဲဒါရိုးရိုးလေးပြောဒီနေ့မီးလောင်တာနဲ့ပြောရရင်ဓွာရ6ပေါက်ကိုမြဲသလားအာယုံ6ပါးကိုနောက်ကပေါ်မဲ့စိတ်6စိတ်ကိုဒါဖြင့်မျက်လုံးကလေးပါသစ္စာအသင်းကရောမြင်စိတ်ကရောမျက်လုံးဘာလို့ဒုက္ခသစ္စာဖြစ်တာစဉ်းစားကြရတယ်အများကြီးပဲနော်မျက်လုံးပိလနတ္ထသဘောကမရှိဘူးဟောမျက်လုံးကနှိမ့်ဆက်တတ်သလားမနှိမ့်ဆက်တတ်ဘူးနှိမ့်ဆက်တတ်သောကြောင့်ဘာသစ္စာဟောမျက်လုံးဘာလို့ဆင်းရဲတယ်ပြောလို့ဆိုနှိမ့်ဆက်တတ်လို့ပါဘုရားဆိုရင်ကျုပ်ကဓာတုခေါ်မှာခုဓာတုခေါ်စရာကိုမတွေ့လိုက်ဟမ်နှိမ့်ဆက်ကောခံအပ်သလားမျက်လုံးကညောင်းလာပြီမကြည့်နိုင်တော့သမုတ်ဒီကားလေးပြီးအောင်ကြည့်လိုက်သဘောပါသလားဟုတ်မနဲ့စောကြီးချမှာဒီဒါကြည့်လိုက်မနဲ့ကြအားရမဟုတ်ပြီးအောင်ကြည့်အနှိမ့်ဆက်ခံအပ်သောဒုက္ခလည်းမရှိဘူးလားတခါဒီမျက်လုံးမှာလောင်မြိုက်နေတာတွေရောလောဘမီးမြန်တောက်လာရင်အယောင်တောင်ထွက်လာတယ်တချို့ကမျက်လုံးလေးကိုကြည်လို့တဲ့အယောင်တော့မဟုတ်ဘူးလောဘမီးလောင်နေတာဟင်ဒါကမီးလောင်လို့အယောင်တောက်လာတာလေခင်ဗျားတို့ယုံဘူးလားအဲ့ဒါသုံးပြီးပါလေပြောတယ်ဟင်တော့ပါနော်ဒေါသမီးလောင်တာတွေရောမြင်ဘူးလားမျက်လုံးကိုတခါတည်းနေရဲပြီးမျက်ထောက်နေကြီးဖြစ်လာတယ်အဲ့ဒါမျက်လုံးမှာယာဂမီးဒေါသမီးတွေလောင်နေတာအဲ့ဒီကနေဇာတိဇရာမီးတွေလောင်လာတော့တိမ်ကိုးလေးတွေဝေ့လာတာမျက်လုံးလေးတွေဝေးလာတာကြည့်ဘူးလားဒါလည်းဗာမီးလောင်တာတော့ဇရာမီးလောင်ကဲရှေ့မှာပြောခဲ့တာ၃ချက်တောင်ရှိပြီဗျာမျက်လုံးဘာလို့ဆင်းရဲလို့ဆိုအိုးနှိမ့်ဆက်တတ်တော်ကြောင့်ဆင်းရဲတယ်တော်ပြီဒီလောက်ပဲပြောတော့မယ်နောက်ဟာကိုယ့်အကိုစဉ်းစားဘုန်းကြီးကအကုန်ချက်ပြီးသွားရင်ဦးဇင်းတို့ငယ်တော့ကသင်္ချာတင်တယ်လို့ပဲဆရာမသင်္ချာတင်သိကောင်းဒါပေမဲ့သူ့တပည့်တွေကကြာတာများဘာဖြစ်လို့လဲဆိုအတန်းထဲမှာဆရာမအကုန်တွက်ပေးတယ်အကုန်တွက်ပြီးတော့တပည့်တွေကလိုက်ကူးယုံပဲဘယ်သူမှတွက်တတ်ဘူးရှင်းသလားဒီဆရာမကိုပဲသိချစ်ကြတယ်ဆရာမတွက်ပေးဟာဒီဆရာမအတန်းကြီးရွေးတတ်တာဘာလို့ဆိုဆရာမအကုန်တွက်ပေးတာအိမ်သာလည်းမပေးဘူးတို့အကုန်ရှင်းပြတယ်ဆိုမလေးပြောလို့စံပွဲရောက်တော့ကိုယ့်အကူလို့ဆိုတော့ဒါလေးတွေဦးဇင်းတို့အတွေ့အကြုံရှိထားတယ်တကွက်ပြပြီးကျန်တာကိုယ့်အကူရှင်းတာရှင်းသလားဒါပြန်အဆင်းကောချမ်းသာတာရှင်းရတယ်ဘာလို့ဆင်းရဲတယ်အိမ်ရောက်ရင်ပြန်တွေးခုမပြောဘူးအချိန်ကုန်တယ်ဟင်မြင်စိတ်ကောချမ်းသာသလားဆင်းရဲလားအဲ့ဒီဆင်းရဲမှုတွေတို့ညံနဲ့ကြည့်ကြည့်သားမြဲသလားမမြဲဘူးလားဟိမမြဲရင်လွတ်အောင်ယုံလို့ရမရဘာနဲ့ယုံမလဲညံနဲ့ယုံမယ်အတိတ်တန်တရားတစ်လျှောက်လုံးမှာတို့သိခဲ့လို့ခံရတာလားမသိလို့ခံခဲ့ရတာအဲ့တော့သိပြီးမှခံရရင်တော့ကိလေသာကဆိုးတာလားကိုယ်ကဆိုးတာဒါဖြင့်အခုသိကြပြီလားမခံရပြီကိုသိပြီလားဘာမဖြစ်နဲ့တန်မြတ်တစ်လျှောက်လုံးခံခဲ့ရမီးလောင်မခံခဲ့ရဘူးဒီလောင်တဲ့ထက်ကလွတ်အောင်လုပ်လို့ရမရခင်ဗျားတို့ညံနေပြောတာနော်ဘုရားရှင်ကိုရောမြတ်ကြီးဘောဓိပင်နဲ့ရွှေပလင်ပေါ်မှာအောင်ပွဲခံပြီးကြရင်မီးလောင်ခြင်းကင်းသွားတာ45ဝါအေးလို့ရှင်းသလားဟိအဲ့တော့တော်အောင်လို့လည်းလွတ်အောင်လုပ်လို့မရဘူးလားလွတ်ချင်တော့လည်းလေးပဲဘာစိတ်ပေါ်ဖြစ်ပြီးတော့ခြေကဖြစ်ပြက်ခြေကဖြစ်ပြက်
ကြည့်လိုက်တယ်လောဘစိတ်ကလေးလည်းရှိတာတွေ့မလားမရှိတာတွေ့မလားသင်မှုတယ်ဟမ်ရှေ့စိတ်ကိုနောက်စိတ်နဲ့ရှုတာရှေ့နံကိုနောက်ဉာဏ်နဲ့ရှုတာအရှိကိုအရှိတိုင်းသိအောင်လုပ်တာကြားဘူးလားကြားဘူးရင်ရှေ့နံကိုနောက်ဉာဏ်နဲ့ကြည့်ရင်ဘာတွေ့ဘူးဒါသူ့ရဲ့အ내သဘောအတွင်းသဘောကြီးပဲလောင်မြိုက်ခံရတယ်ဆိုတာ तू မရှိတော့တာချုပ်ပြောက်သွားတာမသိလို့နောက်ကမီးဆက်လောင်သွားတာဟမ်သဘောပါလားဒီနေရာမီးလောင်နေမှန်းသိရင်ဒီနားသွားမကတ်ရင်မီးကူးပါဦးမလားခုခင်ဗျားတို့ကလောင်လို့လောင်မှမသိတော့ကတ်လာတော့ဆက်ပြီးလောင်လာတာအဲ့တော့လောင်တဲ့စိတ်လောဘစိတ်ကလေးလည်းဖြစ်ပြီးတော့ဒေါသစိတ်ကလေးလည်းဖြစ်ပြီးတော့မောဟစိတ်လည်းဖြစ်ပြီးတော့အဲဒီတော့မှဖြစ်ပြီးပြတ်တာပါသစ္စာသိတဲ့ဉာဏ်ကမေတ္တာကြားထိုးလိုက်ရင်ဒီဘက်ကကိလေသာမိဒုက္ခမိလောင်နိုင်သေးလားဒါဖြင့်မီးလောင်လွတ်အောင်ဘာနဲ့နေရမလဲဘာနဲ့လျော်တဲ့ဉာဏ်ဒါအရေးကြီးတယ်ယထာဘူတဖြစ်ဖို့လိုတယ်ယထာဘူတဉာဏ်ဒါကိုသစ္စာနုလောပိကဉာဏ်ဒီလိုသုံးရတယ်သစ္စာနဲ့လျော်တဲ့ဉာဏ်ရထားပြီးတဲ့ပုဂ္ဂိုလ်တယောက်ဟာလေຢာကဒေါသမောဟငြိမ်းပါလေအဲ့တော့အရင်နေ့တည်းကပြောခဲ့သလိုပဲဒီလူတယောက်အသိဉာဏ်နှုံနေနေတယ်ဩသူအကြောင်းမစုံသေးဘူးဉာဏ်နဲ့ဦးနေငါတတ်နိုင်တယ်လို့ပံ့ပိုးပေးတယ်ဒီလူတယောက်သိတော်နေတယ်ဩသူအကြောင်းစုံနေတယ်သူ့လိုဖြစ်အောင်ငါကြိုးစားမယ်ဟုတ်ပလားဒါပေမဲ့လောကမှာအထင်ကြီးစရာလဲအထင်သေးစရာလဲခုခင်ဗျားတို့ကျုပ်တို့မှာမီးလောင်ခါရတာတခြားမဟုတ်ဘူးထင်ကြီးစရာလိုက်ရှာမရှာလဲနည်းနည်းနှိမ့်နေထင်အထင်သေးပလိုက်တယ်ဘောပါလားခုနှိမ့်ကြနေတဲ့ပုဂ္ဂိုလ်တွေထဲမှာလည်းဘုရားကောင်းနေတယ်လို့ကြီးဗျသစ္စာနဲ့တွေ့ရင်အလောင်းတော်တွေကသစ္စာတရားနာပဲမဲ့သူတို့ကသောတာပန်မက်ဆိုင်ဖို့ဝင်ကြည့်အောင်သူတို့မရဘူးတဲ့ဘာလို့လဲဆိုတော့ဟိုမှာအလောင်းတော်စုပန်ထားတာတွေရှိလို့တဲ့ဟုတ်ပါလားအဲ့တော့သူတို့မိုက်မဲနေတာပဲဆိုပြီးအထင်သေးလို့မရဘူးအဲ့တော့ဘသူ့ကိုအထင်သေးမှာလဲဘယ်သူမှသိကြဘူးဘသူ့ကိုအထင်ကြီးမှာလဲအကြောင်းကျိုးပေါ်မူတည်နေတာဗျာကိုယ်လည်းအကြောင်းကောင်းရင်အကျိုးကောင်းတာပဲအကြောင်းလွတ်ကင်းအောင်လုပ်ရင်အကျိုးလည်းလွတ်ကင်းသွားတာဆိုတော့ကိုလုပ်လို့လည်းမရဘူးလားအဲ့တော့အထင်ကြီးစရာမရှိဘူးကြီးစရာဖြစ်ရင်မေတ္တာဝင်လိုက်ရှင်းသလားအဲ့ဒါလို့စိတ်ကလေးနဲ့လာသွားမယ်ဆိုရင်ခင်ဗျားတို့ငြိမ်းအေးမှုရမရတကယ်ပူလောင်ဆင်းရဲလောင်မြိုက်ခံရတာလေအဲ့ဒီအထင်သေးတဲ့စိတ်တွေမထီမဲ့မြင်ပြုတဲ့စိတ်တွေအထင်ကြီးလွန်းတဲ့စိတ်တွေကြောင့်မီးလောင်ခံရတာဒါကြောင့်မေတ္တာပို့တဲ့အထင်သေးခြင်းအချင်းချင်းထိရောက်လွန်းလို့ယထာဘူတဉာဏ်ရသွားပြီဆိုရင်ဒီပုဂ္ဂိုလ်တွေမှာအာလုံးကြီးအေးသွားထင်ကြီးစရာလဲမရှိဘူးထင်သေးစရာလဲအထင်ကြီးမရှိဘူးဆိုတော့လူတကာကိုမထီမဲ့မြင်လို့ပါလို့ပြောတာလားဟုတ်အားလုံးကိုလေးစားပါတယ်သဘောပါလားအားလုံးကိုလေးစားပါတယ်လူချင်းလေးစားထားလိုက်ပါလူသားချင်းချင်းလူလိုသိလိုက်ပါပြီးသွားပါပြီလူကိုလူလို့သိရင်ဘာပြဿနာမှမရှိဘူးသဘောပါလားအဲ့ဒါ human rights ဆိုတဲ့ဗုဒ္ဓချပေးခဲ့တဲ့တကယ်လူသားတို့ရဲ့သမမျှတရေးတရားကြီးပဲခုမှပေါ်လာတာမဟုတ်ဘူးတကယ်အယူအဆကောင်းတွေအားလုံးဟာဗုဒ္ဓချပေးသွားတဲ့လမ်းစဉ်အဲ့တော့တော်အောင်တို့ကဘာသာလဲဒါဖြင့်ဗုဒ္ဓအဆုံးအမအတိုင်းကြိုးစားတယ်မကြိုးစားတယ်ကြိုးစားတော့မယ်ဆိုတော့ဘယ်ဓဝါရဘာပေါ်ဖြစ်ပြီးတော့ကဲဖြစ်ပြီးပြတာဗာသစ္စာအဲ့ဒီဒုက္ခသစ္စာကိုသစ္စာနဲ့လျော်စွာနာပြီးရင်လျော်စွာအားထုတ်မယ်ဆိုတော့ဘု து ခန္ဓာမှာအားထုတ်ဒုက္ခနာမှာအားထုတ်အဲ့တော့ဒီနေ့သိရပြီခန္ဓာကြီးဟာတို့ကိုနှိမ့်ဆက်ဖို့ပေါက်ဖွာလာတယ်ဆိုတာလည်းမသိကြဘူးလားအနှိမ့်ဆက်ခံစရာအထည်ကြီးဆိုတာလည်း
96ပါးသောယောဂဘေးဒဏ်အန္တရာယ်အသွယ်သွယ်တို့ရဲ့လက်ခံရာစုဝေးရာရှင်းသလားမိုးကြိုးပြစ်မှလည်းကြောက်ရဟမ်လက်နဲ့အန္တရာယ်တွေလည်းကြောက်ရဟောကြောက်ဆိုဒီမှာအထည်ကြီးရှိနေတာဟုတ်ဒါကြီးမရှိရင်ကြောက်ကြမလို့ဘူးအဲ့တော့ယောဂအန္တရာယ်ဘောင်းစုံတို့ရဲ့ကြာရောက်ရမဟုတ်ဘူးလားအဲ့တော့ချမ်းသာသလားဆင်းရဲသလားတခါကိလေသာလောင်မြတ်ခြင်းကိုလွတ်သလားမလွတ်ဘူးပုထုဇဉ်မှန်ရင်ကိလေသာလောင်မြတ်ခြင်းခံရတယ်အဲ့တော့တို့ကအခုတမ္မန်ပုထုဇဉ်နေလားကလျာဏပုထုဇဉ်နေလားအစင်းတက်လာပြီသုဒ္ဓဝါအရိယာသာဝကောအကြောင်းမြင်များတဲ့အရိယာသူတော်ကောင်းကြီးရဲ့တပည့်တွေဖြစ်ကုန်ပြီအဲ့တော့သူများမိုးကားရေတောက်သလိုတောက်ပြီးတော့တို့အပေသွားကြမလားလွတ်အောင်ယုံမလားအဲ့တော့ဗျာအပေသွားရတာထဲတဲ့လူဘုံရအောင်လုပ်ရတာပင်ပန်းနေလူဘုံရအောင်လုပ်ရတာထဲဓာတ်ဘုံရအောင်လုပ်ရတာကပင်ပန်းနေတဲ့နတ်ဘုံရအောင်လုပ်ရတာထဲဗြဟ္မဘုံရအောင်လုပ်ရတာပင်ပန်းနေဒါဖြင့်အဲ့ဒီဘုံတွေကဘုံတွင်းမှာလဲရတာတဲ့ဘုံကထွက်မြောက်ဖို့ရပို့ပြီးပင်ပန်းနေဒါဖြင့်လွယ်သလားမလွယ်ပဲနဲ့လုပ်ကြမယ်မလွယ်မှန်းသိရင်ကိုကြိုးစားမယ်အားကွန်သုံးလိုက်ဘုံမှာပြုပြင်ရတဲ့ဒုက္ခတွေက30ဘုံပြုပြင်ခြင်းတွေကပြီးတယ်လို့ရှိသလားဟာတဏှာယောက်ျားလက်သမားအခုနတ်ပြည်သွားအောင်ကွာဆိုသူ့ပြမနာသားတို့နတ်ပြည်ပို့လိုက်ခဏနေတော့နတ်သမီး900ပဲချတယ်သွားတယ်ဟိုးကွာတယ်ဆိုတော့ဟောအဖန်မှမလို့ရဘူးလားခုခင်ဗျားတို့သောတာပန်ဖြစ်နိဗ္ဗာန်ဝင်ကြမဲ့ပုဂ္ဂိုလ်တွေကြတာနောက်ထပ်ပြုပြင်စရာလို့သောတာပန်အလွန်ဆုံး9ဘဝဒါအလွန်ဆုံးဒါလဲခြင်းပါသေးတယ်ဆိုလို့လုံးလို့မရတော့လဲခြင်းစိတ်ကောရှိအောင်မလားသစ္စာသိသွားတဲ့ပုဂ္ဂိုလ်ဟာဒီထက်လဲမလားထွက်ထွက်ပြီဆိုကြတဲ့ကဒီဒုက္ခအားလုံးကလွတ်သွားပြီအဲ့တော့လွတ်အောင်လုပ်လို့ရမရဘု து ပေါ်မူတည်တယ်ရှင်းပြီနော်အဲ့တော့ကိုယ်ဒုက္ခတွေကိုအိမ်ရောက်ရင်ချက်6ပေါက်မျက်လုံးပေါက်ဒုက္ခဟုတ်ပြီနော်ဒီရပြန်ရင်မှီသေးတယ် TV လည်းမှီတယ်ဘောလုံးပွဲလည်းမှီတယ်တတိဓာထရှင်းသလားဘာနဲ့နေကြကဲသို့သစ္စာ၄ချက်ကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်တပြိုင်တည်းကြိုက်မှသာလျင်သန္တရာဝဋ္ဌုကအတွင်းမှာနှိမ့်ဆက်ခံရခြင်းဘေးနှိမ့်ဆက်တတ်ခြင်းဘေးကိလေသာလောင်မြိုက်ခြင်းဘေးတို့မှလွတ်မြောက်နိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့ဆပဲနဲ့ကြိုးစားကြပါလို့တိုက်တွန်းရင်းနဲ့ဒီညနားကြအောင်စို့